ဒီကနေ့မှာတော့လူမှုကွန်ရက်တွေပေါ်မှာပရိသတ်တွေအများအားပြုံးပြအောင်ပြုလုပ်ပေးနေတဲ့မြန်မာငယ်လေးတဦးဖြစ်တဲ့ဖြူဖြူထွေးနဲ့တွေ့ဆုံမေးမြန်းတိစက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ညီမကြီးမင်္ဂလာပါရှင်ဟုတ်မင်္ဂလာပါရှင်ညီမကြီးအခုပထမဆုံးအနေနဲ့ပေါ့နော်ဒီ PPO ကြီးစုနေတဲ့ပရိသတ်တွေကိုအခြေဆုံးနှုတ်ဆက်ပေးပါအောင်အားလုံးဝင်မင်္ဂလာပါရှင်စိတ်ချမ်းသာခြင်းကိုညီမကြီးနေနဲ့ပြည့်စုံကြပါစေရှင် ပိတ်သက်တွေကဖြူဖြူထွေးဆိုပြီးတော့အတိမတ်ပြုတ်တဲ့အချိန်ကတော့ဟိုရှေးဟောင်းစထုပ်တွေရိုက်တဲ့အချိန်ပေါ့နော်အရင်တော့ဖြူဖြူထွေးဆိုတော့တိကြတယ်ဒါပေမဲ့ဟိုအဝေဖန်မှုအများဆုံးဆဲခံမှုအများဆုံး ਨੇ တိကြတယ်ဒါပေမဲ့ဖြူဖြူထွေးလို့အတိမတ်ပြုတ်သွားတဲ့နေရာလေးကတော့ဟိုရှေးနှောင်းကဒီဓာတ်စီဓာတ်ဆန်လေးတွေပြီးလို့ရှင်မြန်းညုံမြန်းညုံမငိုပါဘူးလို့ပြင်ပေါ်အောင်ဒီနို့အဲရှ
ဒီတော့ဆော့ပြီဆိုလဲစိတ်ပါမှာဆော့တယ်စိတ်မပိုင်လုံးဝမဆော့ဘူး အခုလက်တလုံးမှာလေးညီမဗီဒီယိုဖိုင်တူလေးတွေတင်နေရလေးတွေ့ရတယ်အကုန်လုံးကလည်းအဲ့ဒါလေးစိတ်ဝင်စားနေကြည့်ရှုနေရလေးတွေ့ရတယ်အဲ့ဗီဒီယိုဖိုင်လေးတင်ပြတာလေးနဲ့ပတ်သက်ပြီးတော့လည်းပြောပြပါဦးအဲ့ဒီဗီဒီယိုဖိုင်လေးတင်ပြတာကတော့အခုဟိုနေမှာရှူတင်နေအမြဲတမ်းသွားရိုက်ရလေးရှိတယ်ပေါ့နော်နေမှာရှူတင်နေရိုက်ရတဲ့အခါမှာဒီပုံဝင်ခြင်းကဒီကြေးလက်ဒေတာလေးတွေရနေထိုင်မှုပုံစံလ
ဒီအမရိုက်ဇီတွေလုတ်ဖြစ်တယ်ပေါ့เนาะကြော်ညာတွေနဲ့ပတ်သက်ပြီးတော့အခုကြော်ညာတွေရိုက်ဖြစ်တယ်ပေါ့เนาะမိုးတော့မိုးတော့ဖြစ်တဲ့တော့ပွဲလေးတော့ခဏနားထားတယ်ပေါ့เนาะငါလည်းမငါပါဘူးမိုးတော့ဆိုတော့ဇက်တွေလည်းမရှိဘူးလေအဲ့လို့ဆိုတော့အခုလက်ရှိမှာတော့ဒီအမရိုက်ဇီပေါ့ကြော်ညာတွေလို့ရှင်းကြော်ညာ လက်ရှိမှာတော့ဒီအမရိုက်ဇီပေါ့ကြော်ညာတွေလို့ရှင်းကြော်ညာတွေအဲ့လိုမျိုးဆိုလာကြော်ညာတွေအကုန်လုံးပဲမျိုးစားကြော်ညာတွေအများကြီးရိုက်ဖြစ်နေတယ်ဟုတ် ဒါနဲ့ပတ်သက်ပြီးညီမလေးရုပ်ရှင်စကားရိုက်ထားတယ်နော်ရုပ်ရှင်စကားအဲ့ဒါလေးနဲ့ပတ်သက်ပြီးတော့လေပရိသတ်တွေကိုပြောပြပြပါဦးရုပ်ရှင်ရိုက်ထားတော့ခေါင်းဆောင်မင်းသမီးနေရာတကားပေါ့နော်ရုပ်ရှင်တော့မဟုတ်ဗီဒီယိုကားပေါ့နော်ခေါင်းဆောင်နေရာတကားစကားနာမည်ကဒီပွဲကျမ်းပဲတဲ့အဲ့စကားလေးကတော့အခုထွက်နေပေါ့နော်လက်ရှိမှာငါကြည့်လို့လဲရတယ်တခြားပေ့ချ်တွေကနေပြီးတော့ဝယ်ယူအားပေးလ
ခိုင်လေးတွေနဲ့တရွဲတွေအဲ့လိုအတွဲလေးပေါ့နော်ကိုမနှောနဲ့တင်ဆောင်ဝင်းကျော်တို့နဲ့မတ်တင်ဆောင်ဝင်းကျော်တို့နဲ့တရွဲပြီးရင်သားနဲ့မွန်လေးနဲ့တရွဲအိမ်တောင်တွေတွေပေါ့အဲ့လိုမျိုးအိမ်တောင်တွေတော့မဟုတ်သူကတော့အပြိုတွေပေါ့ကိုရီးယား item ကအရန်နေရနေပြီးတော့ပြောမှဆိုရင်တယောက်တစ်ဇက်ပေါ့သားတို့လက်မရတော့ဆိုတစ်ဇက်လုံးအဲ့လိုမျိုးပေါ့တစ်ဇက်လေးနေရာကောင်းလဲရတယ်အဲ့မှာရိုက်လိုက်တာအဲ့ကတော့မထွက်သေးဘူးလို့ပြောတဲ့ရုံတင်ဖို့တန်းစီပြီးစောင့်နေအဲ့ညီမအနေနဲ့ကဘောနော်အိမ်တော်တဲ့ဇကားရိုက်ရတဲ့စကားမှာဘလူးခက်ခဲရှိတယ်အိမ်တော်တဲ့ဇကားအဲ့မှာလမယားကန်းညီရိုက်ရတာကိုကအပြိုလေးပါဆိုလမယားကန်းရိုက်ရတာရီပဲရီနေရတယ်အဲ့လိုမျိုးတယ်အာကိုမွန်လေးနဲ့ဟိုအပေးယူတော့တဲ့ပါတယ်ဒရိုက်တာကိုစောအယုံကလည်းအကုန်တင်ပေးတယ်ဆိုတော့အဆင်ပြေတယ်ဟုတ်ကဲညီမကြီးဟိုနေဘွက်တီမှာလေရှူဘွက်တွေတွားရတယ်ဆိုတော့အဲ့ရှူဘွက်တွေတွားတဲ့ခါမှာဘလူးမျိုးခက်ခဲရှိတယ်ရှိုးဘွက်တွေသွားတဲ့အခါမှာခက်ခဲရတော့ဗာလဲဆိုတော့ဒီအဖျော်ပြေပြီးသွားလို့ရှင်ဒီပြိတ္တကအဲတပုံရိုက်ချင်တာပေါ့နော်တပုံရိုက်ချင်တဲ့အခါကျရင်တခိုင်ကျရင်တဦးချင်းစီမရိုက်ပေးနိုင်ဘူးပေါ့နော်မရိုက်ပေးနိုင်တဲ့အခါမှာသူတို့လက်ကလေးကန်ရကန်ရဘယ်လေးကန်ရကန်ရဆွဲကြတာပေါ့နော်ဆွဲကြတဲ့အခါမှာတခိုင်ကျရင်ကောင်းအောင်ပြန်ကြည့်ရင်ကိုယ့်အကူပါသေးလားလို့ပြန်ကြည့်ရတယ်ဆွဲချက်ကတော့ရက်စက်တယ်ဒါကတော့ချစ်လို့ဆွဲတာပါကျွန်တော်လည်းဆွဲခါမှလည်းလို့လက်တွေပါလေပြောပါရဲ့လူပညာတက်တန်းတက်လျှောက်မှာရောဒီဗီဒီယိုရိုက်ကူးတဲ့အခါမှာရောအမှတ်တရအနေနဲ့ဟောဗားရင်းများရှိခဲ့သေးတယ်အာဗီဒီယိုရိုက်ကူးတဲ့အခါမှာဒီဖိုက်တင်ကန်းရိုက်တာပေါ့နော်တအားရွာထဲမှာမောင်နှမနဲ့ရောက်အဆိုးဆုံးမင်းသားစစ်နိုင်ပေါ့နော်အဲ့နှောနေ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 ကြိုက်လေးပေါ့နော်အိုက်ဇက်ကလေးကလည်းနေမှာအားပေးကြပါတယ်ပြီးတော့သူကဘောင်းမီကွဲတာဖိုက်တင်ကန်းချတော့အဲ့ဒါဘောင်းမီကွဲတာတော်သေးအဲ့လိုကွဲတဲ့ဘောင်းမီရှမ်းပေါင်းမီတောင်ကွဲအောင်ကန်တယ်ဆိုတော့ကျန်တော့မပြောနဲ့ဘောင်းမီရှမ်းပေါင်းမီကွာကြကြကြီးလေးတည်လားအဲ့ဒါကိုကန်ထည့်လိုက်တယ်အဲ့ဒါကွာကွဲသွားကွဲလဲတော့အဲ့မှာနောက်တစ်ထည့်ထက်လဲရတယ်နောက်တစ်ထည့်ထက်လဲတော့လည်းနောက်ထည့်ကွာကွဲသွားတယ်အဲ့ဒါတော်သေးရဲ့လို့အဲ့ဒါစဉ်းစားလဲအဲ့ဗီဒီယိုလဲပြန်ထွက်လာလဲထွက်လာတော့ကြည့်လဲကြည့်လာအကွဲလိုက်လေး
바움이 비어와요. 저도 리맨 엉덩이 냐위 랑마루 마가라디리 사자맨 아길리시디 다수 띠래 띠놀롱 띠래 지라베 사맨 다 쩌먹 띠래 쩌먹 띠래 냐이 쩌먹 띠래 어머니 빼내리 빼내리 အရှင်တော့ဆိုရင်ညီမအနေနဲ့ဆဆအချင်းမှာဆိုလို့ရှိရင်အမြဲတမ်းပေါ့နော်ပြင်းပြင်းထန်ထန်ဝေဖန်မှုတွေလည်းရှိတာတွေ့ရတယ်တွေ့ရတယ်တွေ့ရတယ်ပေါ့နော်အဲ့ဘောညီမအနေနဲ့ဘယ်လိုမျိုးပြောချင်လဲအဲ့တုန်းကညီမအနေနဲ့ဘယ်လိုမျိုးတုံ့ပြန်မှုတွေရှိတယ်ခံစားမှုတွေခံစားချက်တွေနေနဲ့ပေါ့အရှင်တော့ကတော့ဝမ်းအနေနဲ့ဒီငိုတဲ့အခါတွေလည်းရှိခဲ့ဘူးပါတယ်ဒါပေမဲ့အခုနောက
ဖိုင်တွေကိုပေါ့နော်အတုံးပြုကြတာညီမဆိုရင်လူအများကိုပျော်ရွှင်စေစေနဲ့စိတ်ဆန္ဒတစ်ခုတည်းနဲ့ပျော်စရာဖိုင်လေးတွေကြီးနူးစရာဖိုင်လေးတင်ပေးတယ်အခုလက်ရှိမှာဆိုလို့ရှိရင်တော့အကုန်လုံးကဒီရတနာနဲ့ဘုသူတရတနာနဲ့ပျော်ရွှင်စရာလေးဖန်တီးပေးကြတယ်အဲ့ပေါ်မှာတခြားပေါ့အမုံမပွားစေဖို့အတွက်ပေါ့ညီမဖေ့စ်ဘွတ်တုံးဆွဲသူတွေကိုဘာမှပြောချင်သေးတယ် ဒီကတော့Facebookဆိုတာကျတော့တကယ်တုံးတက်ပြီးတော့တကယ်ကိုယ့်အတွက်အကျိုးရှိအောင်စပြီးတော့စတုံးမယ်ဆိုလို့ရှိရင်တော့အဆင်ပြေတာပေါ့နော်ဒါပေမဲ့ဒါပရိသတ်မုန်းနေဆိုတာလဲပရိသတ်ကမုန်းနေဆိုကနေကမကြိုက်လို့မုန်းတာလေကြိုက်နေတော့ပြစ်ကိုမမြင်တော့ဘူးပေါ့နော်ကိုယ်ပါလေးလှုပ်လိုက်လှုပ်လိုက်ပရိသတ်ကချစ်ပေးနေတာပေါ့နော်အရင်ကလည်းအဲ့လိုပါပဲကိုတခုလှုပ်လှုပ် ပါကောင်းတာလေးပဲလို့မုံနေတဲ့အချိန်မှာဆိုလို့ရှိရင်တော့အဲ့လိုပြေးမလို့ဘူးပဲဆဲခံမှာပဲเนาะအဲ့လိုမျိုးလေးတွေရှိတယ်ပေါ့ဒါပေမဲ့တကယ်ချစ်ပြီးပရိသတ်ရင်ထဲကိုတည်တည်ချာချာလေးပုံမယ်ပရိသတ်ကပြောတိုက်တဲ့စကားလေးတွေနားထောင်ပြီးပြုပြင်မယ်ဆိုလို့ရှိရင်တော့ဒါပြောမယ်ဆိုရင်ကိုအောင်မြင်မှုတစ်ခုရဖို့အတွက်ပြီးနေရှင်ကိုဒီကြားထဲမှာနာမည်ကြီးခြင်းနာမည်ကြီးခြင်းဖို့အတွက်ကို
ตัวเราเนี่ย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 เราเนี่
ဒီဖိုင်တင်ငန်းရိုက်တာပေါ့เนาะအဲ့တော့ဒီလောက်ပြအောင်မလဲဆိုတော့စိတ်လေးတွေတော့ငယ်လေးနှောင်းတော့ဖြစ်ခဲ့တာပေါ့ဒါပေမဲ့အခုချိန်မှာအသက်20လေးပြီးသွားပြီပေါ့เนาะထိတ်စည်းတွေလည်းပြောင်းကုန်အကုန်လုံးလည်းပြောင်းကုန်ပြီဆိုတော့အပရိသတ်ရဲ့စကားလေးတွေနားထောင်ပြီးတော့ပြုပြင်တယ်ပြုပြင်တဲ့အတွက်ကြောင့်လည်းပရိသတ်အချက်ကိုရရလို့ထင်ပါတယ်ရှင် อ๋อအရှင်တော့ဆိုလို့ရှင်တော့ဖြူဖြူတွေးဆိုတာအရန်ချိုးပရိသတ်တွေပြင်းပြင်းထန်ထန်ဝေဖန်ဖို့ခံရတယ်เนาะဟုတ်ပါတယ်ခုနောက်ပိုင်းမှာတော့ပရိသတ်တွေအဲ့ပြင်းပြင်းထန်ထန်ဝေဖန်တဲ့သူတွေကိုကပဲပရိသတ်တွေကပဲပြန်လဲချစ်ခင်လာတဲ့ပိုင်းတွေရှိလာတယ်အဲ့ပေါ်ချစ်ခင်လာတဲ့ပိုင်းတွေကပါလို့ပြောချင်ကိုမနေမှာဆိုလို့ရှင်တဲ့ဟိုစပြီးတော့ဟိုဗီဒီယိုတစ်ခုတင်လိုက်တာပ
တချို့ဆိုရင်အာအရင်တော့ဟိုအာငြိမ်မနေတော့ပေါ့နော်အခုဆိုရင်နည်းနည်းတည်ငြိမ်နေပြီပေါ့အဲ့ဒါလေးတွေလည်းပိတ်တကကိုမန့်နေမှာဝင်ရေးကြတာကိုတွေ့တယ်ပေါ့နော်အဲ့တော့အတိုင်းမသိပါပဲအခုဆိုရင်ညီမအရင်အားနဲ့ပတ်သက်လာလို့ရှိရင်တော်တော်ကြီးကွာချသွားတယ်နော်တည်ငြိမ်သွားတယ်အဲ့ဒီဘိုင်းလေးပတ်သက်ပြီးတော့လည်းပြောပြပေးပါအမန်တည်ငြိမ်တာမဟုတ်ဘူးနားထောင်တက်လာတာအဲနားထောင်တက်လာတယ်ဆိုတာကကျတော့ဟိုအဓိကလူအများစုရဲ့ဖြစ်ချင်တဲ့ဟုတ်စားလေးကိုကျွန်တော်ကိုယ်တိုင်ပြုပြင်ပြီးတော့အတက်နိုင်ဆုံးနေတယ်အဲတချို့ကဒီပုံစံကြီးကကြည့်မရဘူးမုန်းနေပြီလို့ပြောပြီးဆိုကနေကရှေ့ဆံမတိုးတော့အဲရှေ့ဆံမတိုးဘူးပေါ့နော်အဲအတင်းမလုပ်တဲ့လူသားမျိုးပေါ့နော်ရှေ့ဆံမတိုးပဲနဲ့ကိုယ့်ကကိုယ်အနေထားလေးနဲ့အော်ပရိသတ်ကငါ့ကိုဒီလိုဆုံးမနေပါလားပေါ့နော်တချို့ဆိုရင်လူကြီးတွေပဲဖြစ်ဖြစ်အခုလူငယ်လက်ပိုင်းပဲဖြစ်ဖြစ်အဲ့လိုမျိုးဝင်ရေးကြတယ်ပေါ့ရေးကြတဲ့အခါမှာသူကိုယ့်ဘာသာကိုဆုံးဖြတ်ချက်ချပြီးတော့ပြုပြင်မယ်ဆိုပြီးတော့ပြုပြင်လိုက်တာဒါပေမဲ့လမ်းကြောင်းမှန်မော်ရောက်သွားတာပေါ့အဲ့လိုမျိုးလမ်းကြောင်းမှန်ရောက်သွားတော့ဥတီကျဲရှောက်လန်းနေတဲ့လမ်းလေးတွေကလည်း
หนีว่าละบ่สมมุติโหเบ็ดฉ่อไล่ดีเบ็ดฉ่อไล่เอาเลยจ้ามาบ่เนาะอกุเซหนีไว้ผู้ยังเลยหล่าละเนาะปริตตะก็ตะซ้าขึ้นไปทาละบ่เนาะอาจารย์เจซุมายติมาเด้โหโอเคญาติญาติมีตาสุวินนี่เนี่ยเลยฉลองไม่เสร็จไปป่ะญาติมามีตาสุ5หยกရှိတယ်มีตาสุบ่เนาะมีตาสุ5หยกဆိုတာမောင်နှမ5หยกบ่เนาะอภิเนมีโหဆိုရင်900အခုอภิเนมีเนี่ยတော့เนมาတခြားကိုကိုမမတွေကတော့ဒီအိမ်အောင်ကြနေပြီပေါ့เนาะဒါပေမဲ့အိမ်အောင်ကြလဲမိသားစုတွေရန်ကုန်မှာအတူတူနေကြတယ်အဲ့လိုမျိုးအဖေနဲ့မိကတော့ရောမှာပဲရောမှာပဲသူတို့အိမ်ဆောက်လိုက်အိမ်လေးပြင်လိုက်ဟိုကလေးလိုလိုက်ကြည့်အဓိကလူအများစုရဲ့ဖြစ်ချင်တဲ့ဟုတ်စားလေးကိုကျွန်တော်ကိုယ်တိုင်ပြုပြင်ပြီးတော့အတက်နိုင်ဆုံးနေတယ်အဲတချို့ကမုံဒီပုံစံကြီးကကြည့်မရဘူးမုံနေပြီလို့ပြောပြီးဆိုကနေကရှေ့ဆံမတိုးတော့အဲရှေ့ဆံမတိုးဘူးပေါ့နော်အတင်းမလုပ်တဲ့လူသားမျိုးပေါ့နော်ရှေ့ဆံမတိုးပဲနဲ့ကိုယ့်အကူအနေထားလေးနဲ့အော်ပရိသတ်ကငါ့ကိုဒီလိုဆုံးမနေပါလားပေါ့နော်တချို့ဆိုရင်လူကြီးတွေပဲဖြစ်ဖြစ်အခုလူငယ်လက်ပိုင်းပဲဖြစ်ဖြစ်အဲ့လိုမျိုးဝင်ရေးကြတယ်ပေါ့ရေးကြတဲ့အခါမှာသူကိုယ့်ဘာသာကိုဆုံးဖြတ်ချက်ချပြီးတော့ပြုပြင်မယ်ဆိုပြီးတော့ပြုပြင်လိုက်တာဒါပေမဲ့လမ်းကြောင်းမှန်မရောက်သွားတာပေါ့အဲ့လိုမျိုးလမ်းကြောင်းမှန်ရောက်သွားတော့ဥတီကျက်ရှောက်လန်းနေတဲ့လမ်းလေးတွေကလည်းညီသွားတာပေါ့ဒါမို့ဆိုရင်ဟိုဘက်ချော်လိုက်ဒီဘက်ချော်လိုက်အဲ့လိုကြောက်မှာပေါ့နော်အခုဆိုရင်ညီသွားပြီကိုရန်လဲလှလာရယ်เนาะပြိတ္တကတရားခင်းပေးထားတာပေါ့เนาะအဲကြောင့်ကျေးဇူးများကြီးတင်ပါတယ်လို့ဟုတ်ကဲ့ညီမညီမရဲ့မိသားစုဝင်နေနဲ့လဲခြေတော်မိတ်ဆက်ပေးပါညီမမှာမိသားစု5ယောက်ရှိတယ်မိသားစုပေါ့เนาะမိသားစု5ယောက်ဆိုတာမောင်နှမ5ယောက်ပေါ့เนาะအဖေနဲ့မိဟောဆိုရင်900အခုအဖေနဲ့မိနေရတော့နေမှာတခြားကိုကိုမမတွေကတော့ဒီအိမ်အောင်ကြနေပြီပေါ့เนาะဒါပေမဲ့အိမ်အောင်ကြလဲမိသားစုတွေရန်ကုန်မှာအတူတူနေကြတယ်အဲ့လိုမျိုးအဖေနဲ့မိကတော့ရောမှာပဲရောမှာပဲသူကအိမ်ဆောက်လိုက်အိမ်လေးပြင်လိုက်ဟိုကလေးလိုလိုက်ကြည်လိုက်အဲ့လိုမျိုးလေးတွေပေါ့เนาะဟုတ်အခုလက်တလုံးမှာညီမကိုအများစုကတိကျလို့နေထားရည်လည်းရှိရပါတော့เนาะဒီကြားထဲမှာဆိုလို့ရှိရင်ညီမတစ်တော့ရိုက်တဲ့ချိန်မှာတဲ့ဘသူကရိုက်ကူးမှုတွေလုပ်ပေးတယ်နောက်ပြီးတော့အဲ့မှာ supporting ဘသူအနေနဲ့လုပ်ပေးတယ်ဆိုတာလေးလည်းတိကျနေကြတယ်အားလည်းပြောပြပေးပါဟုတ်တစ်တော့ရိုက်တဲ့ video file တိုင်းကတော့ပေါ့เนาะဒီကိုဘာနာကိုဒီတရုပ်ဆောင်တဲ့အပိုင်းလေးတွေပေါ့เนาะကိုဘာသာကိုဒေရှေ့ရ tribal လေးနဲ့ထောင်ရိုက်တာပေါ့เนาะအဲတခါဒီအဲ live ရိုက်ပေးမဲ့ပုံစံမျိုးတွေဖြစ်နေပြီဆိုလို့ရှိရင်အမပေါ့เนาะညီမရဲ့အမဟိုတလောရတဲ့အိမ်အောင်ကြာသွားတာအိမ်အောင်မကြခင်တော့ကျွန်တော်တော့အမြဲတမ်းလိုက်တယ်ပေါ့နော်အမြဲတမ်းလိုက်ရနေမမရိုက်ပေးတာအကုန်လုံးကတော့ပြောမယ်ဆိုရင်တချို့ဗီဒီယိုဖိုင်တွေအကုန်လုံးကတော့မမရိုက်ပေးတာအိမ်မှာနေရင်တရုပ်ဆောင်တဲ့ဟာတွေကကျတော့ကိုယ့်ပါတာကိုထောင်ရိုက်တာဟုတ်ဒီကမိသားစုနဲ့ပြောနေရတာလေးကိုတည်းကဒါတကယ်ကိုနှွေးထွေးနေတဲ့နေရာလေးပေါ့လက်ရှိအချိန်လေးမှာအချိန်တိုလေးတွင်းမှာမိသားစုလေးနဲ့ပဲပြောပြောရှင်းရှင်းနေချင်သေးပါတယ်လို့ဟုတ်မေကွန်နေရာလည်းပြည့်ပြည့်စုံစုံဖြစ်သွားတယ်ဆိုတော့လေညီမအနေနဲ့ဗာမြန်ပရိသတ်ကိုဖြစ်ဆက်ပြီးပြောကြားခြင်းသေးတယ်ပြည်ပြည်ပရိသတ်ကြီးလည်းအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းတွေနဲ့ပြည့်စုံကြပါစေရှင်။ပြီးတော့စီးပွားရေးလက်လာပါတွေအများကြီးတိုးပွားကြပါစေ။မိသားစုတွေကိုပြန်ထောက်ပံ့နိုင်တဲ့သားသမီးရည်ရွယ်နာလေးဖြစ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။အခုလိုတည်လို့သမီးကိုပြည့်ပြည့်စုံစုံဖြေကြပေးတဲ့အတွက်ညီမတို့ကျေးဇူးအများကြီးတင်ပါတယ်။ဟောညီမလည်းကျေးဇူးအများကြီးတင်ပါတယ်။